လက်နဲ့ကောက်ဆိုင်တဲ့စနစ်နဲ့ဆက်နဲ့ကောက်ဆိုင်တဲ့စနစ်မှာအားသာချက်အားနည်းချက်များစွာရှိပါတယ်။လက်နဲ့ကောက်ဆိုင်တဲ့အခါအားသာချက်တွေကတော့ပြိုးသက်15ရက်ကနေ40ရက်သားအတွင်းပြောင်းရွှေ့စိုက်ပျိုးနိုင်ပါတယ်။ပုံမှန်ကျန်းမြင့်ကြီးရုံနဲ့စိုက်ခင်းရင်အတိမ်နဲ့အမျိုးမျိုးမှာစိုက်ပျိုးနိုင်ပြီးတော့ကုန်ကျစရိတ်လည်းမများပါဘူး။ပေါင်းမြက်ပေါက်ရောက်တာကိုလည်းတတ်တာစေနိုင်ပါတယ်။အေကနေတဲ့တောင်သူအများစုအတွက်အထူးသင့်လျော်တဲ့အနည်းလေးဖြစ်ပါတယ်။စနစ်ကောက်ဆိုင်တော်မယ်ဆိုရင်ပထမဆုံးအားသာချက်ကတော့အချိန်မီလျှင်မြန်စွာစိုက်ပျိုးနိုင်ပါတယ်။စိုက်ပင်စိုက်တန်းအကွာအဝေးကလည်းတိကျညီညာမှန်ကန်ပါတယ်။ကောက်ပင်အမြင့်ဆွဲအပင်လှန်မှုကလည်းမျက်စံစီသလိုပြိုးသက်မှုကိုစိုက်ပျိုးတာဖြစ်လို့တံမာထွားချိုင်တဲ့အပင်တွေကိုဖြစ်စေပါတယ်။စပားရင့်မဲ့တာကိုလည်းညီညာစေပါတယ်။အားသာချက်တွေကိုပြောပြီးတဲ့အခါမှာတော့အားနည်းချက်တွေကိုပြောပြပေးပါမယ်။လက်နဲ့ကောက်ဆိုင်တာဟာစနစ်စိုက်သလိုတော့အချိန်မီမပြီးပါဘူး။ကောက်ဆိုင်လုတ်သားရှားပါတာရီကြုံရတတ်ပါတယ်။အတန်းလိုက်မဆိုင်ပဲကြာပန်းဆိုင်လိုက်တဲ့အတွက်အပင်ရင်မပြည့်မီရတွေဖြစ်ပြီးမျောမန်းသလောက်စပားမရတော့ပါဘူး။မိုးရေကသာအားထားရတဲ့ဒေသတွေမှာတော့ပြိုးထောင်တဲ့အချိန်စိုက်ခင်းပြုတ်ပြင်မဲ့အချိန်တို့မှာမိုးမြွာတာတွေကောက်ဆိုင်လုတ်သားရရှိဖို့အခက်ခဲတာတွေကြောင့်ပြိုးသက်ကြီးသွားရတဲ့အခြေအနေတွေနဲ့ရှင်ဆိုင်ရတတ်ပါတယ်။ဆက်နေကောက်ဆိုင်တဲ့အခါအားနေချက်ကတော့ပြိုးပန်ပြိုးဖျာတို့လိုတီးခြားပြိုးထောင်တဲ့လုပ်ငန်းတွေကိုဆောင်ရွက်ရပါတယ်။ပြိုးသက်နူးတဲ့အချိန်တွေသာစိုက်ပြိုးနိုင်ပြီးတော့ပြိုးသက်ကြီးလို့မရပါဘူး။စိုက်ခင်းတမန်းကအထူးကောင်းမှုမျိုးအရေးကြီးပါတယ်။စိုက်ခင်းတမန်းမြေကညင်ညာပြီးတော့နှိမ့်ဖို့လိုအပ်ပါတယ်။စက်နဲ့အသုံးပြုနိုင်မှုတမန်းမြေကရေထိန်းသိမ်းတာကအစစနစ်တကျနဲ့တင့်လျော်တဲ့အနေအထားမှာရှိရပါတယ်။မြန်မာနိုင်ငံမှာတော့အများစုကလက်နဲ့ကောက်ဆိုင်တဲ့စနစ်ကိုအသုံးပြုပေမဲ့နောက်ပိုင်းမှာစက်နဲ့စိုက်ပျိုးလာရတာတွေအများကြီးရှိပါတယ်။တင့်လျော်တဲ့စိုက်ပျိုးနည်းစနစ်ကိုအသုံးပြုနိုင်ရန်အတွက် AMI ကတင်ဆက်ပေးလိုက်ပါတယ်ရှင်။တောင်သူကြီးများစက်အေကအထွက်တိုးဈေးကောင်းရရှိနိုင်ပါစေရှင်။